ပါမယင်ကြည့်ဘူးငါအတွက်တော့ရမလိုနေတာသိစိတ်တဲ့ရဲ့ဝင်းနေမှုဘဟုတ်တဲ့ဝေးကြည့်တကယ်ကိုပြန်လာခဲ့ပြေးပြီးကြိုလိုက်သွားခဲ့တော့ငုံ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 နေတိုက်တော့လိုလဲနေတဲ့လောကကြီးမှာတွေးခဲ့ဘူးတဲ့စဉ်းစားဘူးတဲ့ခံစားမှုတွေများလာခဲ့တယ်သွားပါတော့ကွယ်ပြည့်တဲ့ချစ်ရဲ့မှန်တယ်မားတဲ့ပြောကြညင်ကြမင်းနဲ့ကွယ်ရငါ့ရဲ့မာနာနဲ့ချစ်တဲ့ဟာကသိနေခဲ့ပြီးကျူးဆ
ကိုယ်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 
ောင်ထဲလဲမေးလို့မြငါရဲ့တွေးမှာမျက်ရှိနေတာမင်းရဲ့လားမင်းနေရမှာငါကဆိုရင်ဘာလို့ရမလဲစဉ်းစားပတ်စံနဲ့ချစ်ဘယ်ဟာကိုပို့ပြီးချစ်မလဲတွေးတာစွတ်ကောင်မရှိတဲ့ပတ်စံတန်လိုက်တုံးလားငါနှာကရုပ်ခက်နဲ့ခွာသွားမင်းလို့ရင်နဲ့နားမလဲခဲ့ပထမတော့ဒီလိုနဲ့မင်းပြောတာကိုငါယုံခဲ့နောက်ကြမှာငါလည်းသိမင်းလည်းသွားမှာငါသာသိဝေးကမရှိဒုံနဲ့ထိဘာမှမရှိတာမင်းအသိငါလို့ကောင်းမျိုးမင်းထသွားလောကကြီးမှာတန်လို့ဆန်းလာဆန်းငယ်ကြဖြစ်နေကြဒါမှသဘာဝပတ်စံရှိရင်ဘာဆိုဖြစ်မိမနဲ့ကြမှာနားလည်းဖြစ်လူသားတွေအားလုံးပတ်စံမမှန်သိခဲ့ရတာသိကြသွားဖက်ခဲ့ရတဲ့ဝိတုများစစ်ဆိုရာကိုမှုန်းနေထငွေတွေရွှေတွေဘာမှမပါစစ်တွေဟာခိုင်ခံထအာကြမိဒီသက်ထကြီးဘလိုပြလဲဆိုတာမင်းတို့သိပတ်စံမဲ့တဲ့မိန်းမကိုချက်နေတော့ငါမှမိန်းမမဲ့တဲ့ပတ်စံကိုမုန်းလို့မရကဘာဆိုတာငွေနဲ့ဖက်စင်ရအားလုံးကိုငွေနဲ့ပြူစားပတ်စံဆိုတာမရှိရင်လူမဖြစ်နဲ့သွားမင်းမတော့ဘာသူမှလဲငါမတော့ဘာသူမှလဲအားလုံးတော့ဘာသူမှလဲတန်ကြံရတဲ့တဲ့မိုင်းနေမှာတော့မဖြစ်တာအမြဲမပြတ်တွေးမတတ်တော့ကိုမျိုးကြီးမဲ့ပန်းလူမင်းနေမခံကြွေပြီးမဲ့နေဒီပြက်အဖြစ်ဖြစ်တဲ့ကိုဆွဲမြင်ရင်ဒီကိုမင်းပြန်ခံခဲ့ရမှာစိတ်ရင်းတောက်တင်းလူပြိမ်မြင်မှာငါအဖြစ်ငါမပြင်းအကြာကြီးစီမခံရင်မင်းငါတွေ့ကြတော့အောက်တင်းအမင်းတွေ့ကြတော့တုံးတင်းဒီမနေလမ်းတူသေးလမ်းတူဘယ်တော့ငါရဲ့တော့ခရကယူဘယ်တော့တော့သေးလဲငါတော့မတူငါကမသေးလဲဘာမှမတူအချိုးချောင်းရှင်းလဲကူတော့မတူမိမန်တွေ့နေကြောင်းငါမှယူငါလည်းစူးစိုက်ဒီမင်းမကိုအထူးကြိုက်ငါခုစက်ချစ်စက်ပြီးချင်မဲ့ဆိုရင်ဒါပြစ်တော်တာအောင်ပြောင်းနေငါမတော့လိုက်ဖြစ်ချက်တော့ဖြစ်ဖြစ်ငါမသိကျန်နေပဲလဲငါမကြီးနောက်တယောက်နဲ့တွေ့သွားလဲငါမှတော့အသက်ွယ်ရမရှိတဲ့ချင်းငါမလိုက်စမ်းလိုက်စမ်းလိုက်ငါလိုက်ပိုင်မန်းငါကျင်နာတော့ကိုဒီကမကြိုက်မန်းငါတကယ်ချစ်တာဒီမှာငါိုက်ပန်းဒါဘူးဆိုပြရဲကြိုက်ချင်းမိုင်းနေရမှုအမိုင်းမောင်ခန့်စင်စကြီးတင်းငါမှမရှိဘုံနဲ့ကြီးတဲ့မင်းငါကလာကြည့်ငါဒီမှာယူဆိုလို့မင်းငါလို့မရှိငါတော့သာဖြည့်ကြည့်တော့ပါပြီမင်းအလူညာကြီးဟောက်ကဖြည့်စီးသည်တက်ပြဂျာနေခုတ်ခုကိုခုတ်ဖြည့်ဖြည့်မင်းကိုမင်းတော်တော်သူဖြစ်သမတ်ရင်မှကျင်နာမင်းဆက်ဖြည့်ဖြည့်နှိမ့်ဆက်လိုက်တဲ့အခုပြမျိုးဖြစ်ပြတိုင်းဟာငါ့အတွက်သူရင်ခုန်ပြလည်းမရှိတော့ဘူးအခုဒီမှာမင်းကမသိတော့ဘူးမပေါ်ပါကျစီခဲ့ရတာလို့တလေတင်းကိုမင်းတို့မောင်းပြီးမင်းစကားပြင်းတွေချင်းတွေမိခဲ့ပြီးလို့ခုဆိုနားမှာဘာမှလည်းမရှိတော့တဲ့တော့ကဲပဲကျစီတကြီးဒီမင်းနိုင်ကလည်းကားကြည့်ဒီမှာလောင်နေတဲ့မိတော့ကဒီကိုကြောင့်ရည်ချေယူကနေတက်ရှင်နေဖို့မင်းစီဘောရာဒီကိုကြည့်ရှိဆုံးဒီနဲ့ဆိုင်နေပြီးငါတိုင်းချုပ်ပြက်ဟောင်းသွားပြီးငါရဲ့သက်ပြက်စီခဲ့ပြီးသွားမိုးသားတိတ်တောင်ဘာဖြစ်ငါဘောပြက်တော့နဲ့ခိုင်မမုံလိုက်လုံဆုံးချစ်ဖို့နောက်ဘာတော့ရှိသေးတာမိကုံရှိဘူးချစ်မိခနာတော့တာမိကစားငါ့ဒီမှာဘလာမို့ကြောက်ကပြီးထွက်ခေါ်တော့ခဲ့ငါနဲ့ကြံတာမြိတ်တက်ခဲ့တဲ့မိဘူလောင်မိတွင်းငွေနဲ့ဖွဲ့မိဟောဒီမှာငါချစ်ကဖြစ်စီပြက်နေတော့ကံကောင်းတော့တွေးကြည့်စမ်းမိတွေးကြည့်စမ်းတကယ်သလားအိမ်မစမ်းငါရမင်းကိုလွမ်းလွမ်း Hey ငါကိုကြည့်စမ်းနေရှုပ်ခဲ့ငါမမိကြွန့်ရှုပ်ခဲ့အိမ်မက်တွေအားလုံး၆ခန်းရက်ပြည့်တဲ့ဘဝရဲ့မှတ်တမ်းဒီလိုတော့ဘာသူမှလဲဟောတော့ဘာသူမှလဲWhy, why, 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 why,
Mendo Obama Yemjibu, my daughter Jimalone, that this is their winning too. Holding that wages to go can like a baby Joe like walking on Mongoni like ball. No land in a logger, Jim and Pregay Buddha, Sinsa Buddha, Kansamu, Yala Ken, Baba Rocket, Pitty Chibu. My name, Mara, Peja, Ninja, Minakwea, Nai Manana, Chitty Hazard, Penny, Kevin, Kusan, Babu. Mille you, Male you, Lure Colombo, you, Mille Pit, Male Pit, Lure Alo Pit, Ninja Ma, Maja Me, Yaka tell your Babu Yemi, don't let Jama. ပစ္စံရှိရင်ဘာမှမဖြစ်မိမနဲ့ကြမှာနားလည်ပြီလူသားတွေအားလုံးပစ္စံမမှန်တိကျရတာတေချာသွားပက်ခဲ့ရတဲ့ဝိတုမြစစ်စိုးရာကိုမှုန်းနေထားငွေရွှေတွေဘာမှမဖာစစ်တွေဟာခိုင်ခံထားအားကြမိဒီသက်ထားကြီးဘလို့ပြလဲဆိုတာမင်းတို့သိပစ္စံမဲ့တဲ့မိမကိုချက်နေတော့ငါမှမိမမဲ့တဲ့ပစ္စံကိုမုန်းလို့မရကဘာဆိုတာငွေနဲ့ပစ္စံရအားလုံးကိုငွေနဲ့ပြူစားပစ္စံဆိုတာရှိရင်လူမဖြစ်နဲ့သွား ไม่แน่มาดอมไม่ผิดอ่ะเมียนๆเปียเปียเมียนๆตะโกเมียวๆจิ๋มแปะปานุเป็นนิมขันจุยบีแมเนจิเดพี่เป็ดตะโกซวยมิงยิงดีไกกุมิงเปลี่ยนคังให้ยามะใส่ยิงดาวดิลูเปียเมียนมางาพี่งามะพี่อาจารย์จีตีมะขันยิงเมียงาตั่วจาดออออดิจิงอะเมียนตั่วจาดอตองเปียเลยดิมานี่แลมดูเตแลมดูวินอละงายะตั่วขะตะโกยูวินอละเตแลงาตั่วมดูนะคะเมียนเตแลบ้ามาดูอโจจองชินแลคูดอมดูบีแมนตรินเนจองงามายูงาเลซูใส่ดิเมมอกอดูจ่ายงาพูเซ็บฉิตะบี้จิเมซอยา
mama license liang na dai mai man nga chin na la go lu ge mai chai man ma de ge che da tu ma ngai pan da bu so bie ge dai jin mai nian du amai mong khan sin ji ding nga ma shi mong ne chi de ming nga la ji nga di ma yu so ming nga lo shi nga do sa phie ji so la bi me lu ya ji ha go phie si di sa bie da ne kho khu go kho phie bie me go min do mo do phie sa ma yin ma chin na min sa phie bie nei sa lai de ku jue mu phie phie dai ha nga jue tu yin khou ja lai ma shi do bu ku di ma me ya ma ti do bu ma bo wa ge si ge ya ကျေးရွေးမိခဲ့ပြီးလို့ကုစုနာမှာဘာမှလည်းမရှိတော့တဲ့ဒုက္ခကဲပဲချက်စီတခီးဒီနေ့ကလည်းကာလကြီးရမလုံးနေတဲ့မိဒေါကယင်ကိုကြောင့်ရပြီချေယုကမီတက်ရှင်နေဖို့မင်းစီဖို့ရာဒီကိုကြည့်ရှိဆုံးဒီနေ့ဆိုင်နေပြီးငါတိုင်းချုပ်ပြက်ဟောင်းသွားပြီးငါရဲ့တက်ပြက်စီခဲ့ပြီးပွားမိုးသားတိတ်တောင်ဘာဖြစ်ငါဘာဖြစ်တော့နဲ့ခိုင်မမုံလိုက်လုံးဆုံးချစ်ဖို့နောက်ဘာလို့ရှိသေးတာမိကုမရှိ
nga twi chi za mi twi chi za te ga da la te ma sa nga ya min go lwa lwa hey nga go chi za ni shou ge nga ma mi chwan shou ge ai mae twi a lo 6 khan yat yat de boy ya mat dan min wa da ba du ma le ha wa da ba du ma le a lo da ba du ma le ha re ya nga ya mwa be ti lu ya ne che le le ha wa da ba du ma le a lo da ba du ma le ha re ya nga ya mwa be ti wa da ba du ma le ha wa da ba du ma le a lo da ba du ma le ha re ya nga ya mwa be ti lu ya ne che le le ha wa da ba du ma le a lo da ba du ma le
badu male amara badu male aronda badu male aroya ngaye mabe diruye mejere le amara badu male aronda badu male aroya ngaye mabe diruye badu male amara badu male aronda badu male aroya ngaye mabe diruye mejere le amara badu male aronda badu male Bazin mendo abama yemji bu nga adodo yema lo ni da ti se de ye winim tu mo ho il de weji de go pyan la kin pe bi jo lai twa kan no ngo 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 ni dai po lo le ni de loka ji man twei ke bu de sin sa bu de khan sa mu de nya la ke de twa ba ro kwe ti de chi yo man ne ma de twa ja nyin ja min ne kwe ya nga ma na ne chi ti ha ja ti ni ke bi tu sa ma bu min le yu nga le yu lu de kon lo pyo ji yu min le pye nga le pye lu de a lo pye de pye min ja nga nga ja min pya kwa tyo ye bwa go yin bi do le ja ma say that jar me jam tu lo do ga thwa le ma na jam phit de do da ne shong pi ya ma chaw de do ga o kin nga ba pyo m le min do twe lak khan tha de pat san so ra lu tan bo la han saung mu ye sait ga so wa goun ne ngwe de tu pa le ja min no mye ma nga ha myo ta tet mat mu lo ba ja ma goun lwe ma ye hey ya dan le di re ya au naw the le me lo mya nga ye twe ma mye shi ne da min ye la min ne ya ma nga ga so yin ba lo ya me sin sa pat san de chit ba ya ko po bi chit me le twe da ဆောင်မရှိတဲ့ပတ်စံတန်လိုက်တုံးလာငါနှာကရုပ်ခက်နဲ့ခွာသွားမင်းလုံးချင်းနဲ့နားမလဲခဲ့ပထမတော့ဒီလိုနဲ့မင်းပြောတာကိုငါယုံခဲ့နောက်ကြမှာငါလည်းသိမင်းလည်းသွားမှငါသာသိဝေးကမရှိဒုံနဲ့ထိဘာမှမရှိတာမင်းအသိငါလိုကောင်းမျိုးမင်းထားသွားလောကကြီးမှာတန်လို့ဆန်းလာဆန်းခဲ့ကြဖြစ်နေကြဒါမှသဘာဝပတ်စံရှိရင်ဘာဆိုဖြစ်မိမနဲ့ကြမှာနားလည်းဖြစ်လူသားတွေအားလုံးပတ်စံမမှန်သိခဲ့ရတာသိကြသွားဖက်ခဲ့ရတဲ့ဝိတုများစစ်ဆိုတာကိုမှုန်နေထားငွေရွှေတွေဘာမှမပါစစ်တွေဟာကန်တာအာကြမီဒီသက်ခါကြီးဘလူးပြည်ဆိုတာမင်းတို့ဒီပတ်သက်မဲ့တဲ့မိန်းမကိုချက်နေတော့ငါမှမိန်းမမဲ့တဲ့ပတ်စံကိုမုံလို့မရကဘာဆိုတာငွေနဲ့ဖက်စင်ရအားလုံးကိုငွေနဲ့ပြူစားပတ်စံဆိုတာမရှိရင်လူမဖြစ်နဲ့သွားမင်းမတော်ဘာသူမလဲငါမတော်ဘာသူမလဲအားလုံးတော့ဘာသူမလဲ